Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသမှာတော့ကျွန်တော် page မှာဘာလို့စေအောင်မကောင်းတာလဲကျွန်တော် page မှာတင်လိုက်တဲ့ content တွေမှာဘာလို့ reaching engagement ကြာမှာစေအောင်စီဝယ်မရလဲဆိုပြီးဒီနေ့ဒီဗီဒီယိုမှာတခြားလေးပြပြရှင်းပြပေးမယ်တချို့ page owner ကျတော့မသိနားမလဲပဲသူတို့ page မှာအမားလေးလုံးပြီးတော့တဲ့အတွက်ကြောင့်မို့ reaching engagement ကြာတော့ခဲ့တဲ့စေအောင်စီဝယ်ကြာတော့ခဲ့တဲ့အတွက်ကြောင့်မို့ဒီဗီဒီယိုမှာအားလုံးကိုတခြားလေးပြပြရှင်းပြပေးမယ်ဖြစ်တော့ကျွန်တော်နည်းနည်းအောက်ဆင်းတော့ပြီးမှနေမှာ page setting ဆိုကျွန်တော်တစ်ချက်နေပြီးတော့လိုက်ပါမယ်ပြီးလို့ရှိရင်ဒီ OSS page setting တစ်ချက်ပြန်နေတော့မယ်ပြီးလို့ရှိရင်ဒီပုံစံပေါ်လာခဲ့ဆိုတော့နည်းနည်းလေးအောက်ဆင်းတော့မယ်ဆိုရင်ကျွန်တော်ဒီမှာ page status ဆိုပြီးပေါ်တယ်ပေါ့နော်ပထမတော့ဒီမှာ page quality ပေါ်တယ်အခု update အသစ်မှာ page status ပေါ်တဲ့အတွက်ကျွန်တော်ဒီ OSS တစ်ချက်နေပြီးတော့လိုက်ပါမယ်ဒီမှာတစ်ချက်ကြည့်မယ်ဆိုရင် page service ဆိုမှဒီလိုမျိုးအစက်လေးပြတယ်ပြီးလို့ရှိရင်ဒီမှာ download ရ page ဆိုပြီးပြတယ်ပထမတော့ဒီ page update အဟောင်းတော့ဒီနာမှာ page quality အနီရောင်လေးပြတာပေါ့နော်အခုupdate အသစ်မှာတော့ page address ဆိုမှဘေးနားမှာအဆက်အနီရောင်လေးပဲပြတယ်။အဲ့ကလေးဒီပုံစံအတိုင်း same to same ဖြစ်နေတဲ့အောက်မှာ demonstrate ပညာထိထားတယ်ဆိုလို့ရှိရင်တော့ဒီ page မှာ post အသစ် content အသစ်ဘလောက်ပဲတင်နေလူအများစီကိုမြောက်ပဲနဲ့ဒီ page မှာရှိတဲ့ follower တချို့တလစီပဲရောက်တဲ့အတွက်ကြောင့် reaching engagement ကျသွားခဲ့တာဖြစ်ပါတယ်။ဒီ page ကိုမသိနားမလဲပဲဒီမှာဆိုအမားကြီးအများကြီးလုပ်မိထားတဲ့အတွက်ကြောင့်ပေါ့နော်။ဒီအမားဘာကြောင့်လုပ်မိတယ်ဘလို့ဖြစ်ရှင်းသွားရမယ်ဆိုပြီးဗီဒီယိုရဲ့အဆုံးအလေးနဲ့ကျွန်တော်ပြပြပေးမယ်။အခုကျွန်တော်နည်းနည်းလေးအောက်ဆင်းသွားကြည့်မယ်ဆိုလို့ရှိရင်ဒီမှာ page not recommendation ဆိုပြီးပြဒီမျိုး page not recommendation ပြတော့ခဲ့ပြီဆိုတော့ဒီ page မှာ post အသစ်ဘလာပဲတက်တဲ့လူအများစီမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower တချို့တလစီပဲရောက်တဲ့အတွက်ကျွန်တော် reaching engagement ကျတော့ခဲ့တဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်ပြန်နေပြီးမှကျွန်တော်ရှင်းပြပေးမှာပါနော်ဒီမှာတစ်ချက်ကြည့်မယ်ဆိုရင် flag ပြပြီးမှ not recommendation ဆိုပြီးပြတယ်ဒီဥစ္စာဘာကြောင့်ဖြစ်ရလဲဆိုပြီးအရှိဗီဒီယိုမှာလည်းကျွန်တော်ပြပြထားတယ်ဒါပေမဲ့ဖုန်းနဲ့လုပ်တဲ့အချိန်မှာဒီဗီဒီယိုမှာကျွန်တော်တစ်ခါလေးပြပြရှင်းပြပေးမယ်အားလုံးနားလည်သဘောပေါက်အောင်ဒီ page မှာရှိတဲ့ admin account နဲ့တန်ရှင်းတရရမယ်ဒီ page မှာရှိတဲ့ admin မှာလည်း valid content commission ပတ်သက်ပြီးတင်ထားတဲ့ content မျိုးပြောမစင်ကျွန်တော်ဒီ copy post copy content third party အခွင့်အရေးမရှိပဲသူများ content တွေအလွယ်တကူ download ဆိုပြီးတခြား edit မလုပ်ပဲကျွန်တော်တို့ Facebook account မှာတင်ပြီးတောင်းမယ်ဆိုရင် page မှာ set step ပြီးဒီလိုမျိုး not recommendation ဆိုမှ reaching engagement ကြားစေတယ်အကယ်လို့ page admin ကသူတို့ Facebook account မှာတင်တဲ့ post original post ပါညာဖြစ်တယ်သူတို့တကယ်ချင်းတရားရောက်ကကျွန်တော်တို့ Facebook account ကိုtag လုပ်ပြီးမှ post ပညာတင်တော့တယ်ကျွန်တော်အဲ့ tag ကိုလက်ခံလိုက်တဲ့ဆိုရင်လေအဲ့ tag မှာဒီ content နဲ့ပတ်သက်ပြီး valid ရှိတဲ့ content နဲ့ပတ်သက်ပြီးကျွန်တော်တို့လက်ခံလိုက်တဲ့ဆိုရင်လေကျွန်တော် page မှာ set step ပြီးဒီမျိုး not recommendation ဖြစ်တဲ့အတွက်ကျွန်တော်အဲ့ဒီအစနဲ့ပတ်သက်ပြီး attribute ဆက်ဖို့လိုပါတယ်နောက်တစ်ခုကျတော့ကျွန်တော်ဒီ page မှာဖြစ်စေကျွန်တော်ဒီ page ရဲ့ admin account မှာဖြစ်စေလိမ်လည်မှုဥစ္စာနဲ့ပတ်သက်ပြီးပြောမှဆိုဒီ slot game ဥစ္စာနဲ့ပတ်သက်ပြီးတင်ပြီးတောင်းမယ်ဆိုရင်ကျွန်တော် page not recommendation ဖြစ်မယ် Facebook account ကလည်း profile not recommendation ဖြစ်တဲ့ကြောင့်အဲဥစ္စာနဲ့ပတ်သက်ပြီးတင်လို့မရဘူးပြောမှဆိုလိမ်လည်မှုဆိုတဲ့ဥစ္စာနဲ့ပတ်သက်ပြီးမှတချို့ကြောင့်ရှိရဲ့ဒီတက်စားထိုးလို့ရှိရင်10စားရမယ်100ထိုးလို့ရှိရင်3သိန်း10သိန်း15သိန်းဘာညာရမယ်ဆိုပြီးလိမ်လည်မှုဥစ္စာနဲ့ပတ်သက်ပြီးတင်ပြီးတော့လို့ရှိရင်လေသူတို့ဒီပုံစံအတိုင်း page not recommendation profile not recommendation ဖြစ်တဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်သွားလို့မရပါဘူးနောက်တစ်ခုကျတော့ကျွန်တော် page မှာလည်း value ရှိတဲ့ content community standard နဲ့ပတ်သက်ပြီး content မျိုးတင်ပြီးတောင်းမယ်ဆိုတော့ဒီပုံစံမျိုးအတိုင်းဖြစ်မယ်ဒီဥစ္စာကျတော့ဒီပထမဥစ္စာ attitude ပဲဖြစ်ပါတယ်ကျွန်တော်ဒီ page မှာဖြစ်စေကျွန်တော် Facebook account မှာဖြစ်စေကျွန်တော်ဒီ tag ပတ်တဲ့ content မရှိပဲ copy post copy content ပတ်သက်ပြီးတင်လို့မရဘူးပြီးလို့ရှိရင် page မှာတင်ထားတဲ့ content တွေကို page admin page owner ကိုအခြား group ပေါင်းများစွာမှာ tag ခါတလဲလဲ sharing လုပ်ပြီးတောင်းမယ်ဆိုရင် not recommendation ဖြစ်ပြီးမှ page မှာ reaching engagement ကျတော့ခဲ့တဲ့အတွက်အဲအစနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့ကျွန်တော်ဒီ Facebook account မှာဖြစ်စေဒီ page မှာဖြစ်စေပေါ့နော်ဒီ post တင်ပြီးတော့တဲ့အခါမှာ clickbait လုပ်လို့မရဘူးပြောမစင်ကျွန်တော် video တင်ပြီးတော့တယ် video အထက်မှာတစ်ခုဖြစ်တယ် video 10 ပုံမှာကျွန်တော် comment ချောလေးပုံတင်ပြီးလူစိတ်ဝင်စားအောင်လုပ်တော့တယ်ဆိုရင်ဒီကိုယ့်ရဲ့ follower တွေကအဲ့ဒီဓာတ်ပုံကြည့်ပြီးမှ video နှိပ်ပြီးတော့လို့ရှိရင်တက်ပေါ်မှာပြတာတခုဗီဒီယိုအထက်မှာတခုဖြစ်နေတယ်ဆိုလို့ရှိရင်အဲ့ဒါ clickbait ခေါ်တာပေါ့နော်လိမ်ညာမှုဆိုတဲ့ဥစ္စာနဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော် page မှာဒီပုံစံမျိုး issue လေးလာတဲ့အတွက်ကျွန်တော်အဲ့ဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူး clickbait ပေါ့နော်နောက်တစ်ခုကျဒီ spam ဆိုတဲ့ဥစ္စာနဲ့ပတ်သက်ပြီးအရင်အများရှိရကျွန်တော်ဒီတူတရား privacy ပိုင်းဆိုင်ရာ privacy ပိုင်းဆိုင်ရာဆိုရင်တူတရားရဲ့ Facebook နဲ့ပတ်သက်တဲ့ screenshot ရိုက်ပြီးတင်လိုက်တယ်ဒါမှမဟုတ်ရှင်လည်း page messenger မှာစကားပြောတယ် Facebook messenger မှာစကားပြောတဲ့ screenshot ရိုက်ပြီးတင်လိုက်တယ်တူတရား ID ဘုံဘာညာရိုက်ပြီးတင်လိုက်တယ်ဆိုလို့ရှိရင်လည်းကျွန်တော် page မှာ rule on spam ဆိုပြီး page quality အဝိုင်းဖြစ်မယ်အခက်မသိအနည်းဖြစ်မှာ page not recommendation ဖြစ်တဲ့အတွက်ကျွန်တော်အဲဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးအကယ်လို့ကျွန်တော်တို့ရဲ့
page မှာဖြစ်စေ Facebook account မှာဖြစ်စေကျွန်တော် copy post copy content နဲ့ပတ်သက်ပြီးတင်ရှင်နေဆိုရင်အဲ့ဒီ copy တက်ပုံတွေ download ဆွဲလိုက်ပြီးအဲ့ဒီ download ဆွဲတဲ့တက်ပုံကိုနည်းနည်းလေး crop လုပ်ပြီးမှတက်ပုံပေါ်မှာကျွန်တော်တက်ဆိုင်နေတဲ့စာသားတစ်ခုခုရေးထည့်ပြီး page မှာတင်သွားမှဆိုရင် copyright looking နဲ့ reuse content looking ပါတယ်နောက်တစ်ခုဒီ spam နဲ့ပတ်သက်ပြီးကျွန်တော် page messenger မှာစကားပြောတဲ့ screenshot လေးတွေသူများ ID လေးတွေကျွန်တော် page မှာတင်သွားခြင်းနဲ့သူများ Facebook account screenshot ရိုက်ပြီးကျွန်တော် page မှာတင်သွားခြင်းနဲ့ဒါပေမဲ့ role on spam မလာစေချင်ဘူးဆိုရင်တော့အဲ့ဒီ screenshot ကိုလည်း crop လုပ်ပြီးမှ screenshot ပေါ်မှာတက်ဆိုင်တဲ့စာသားတစ်ခုခုရေးထည့်ပြီး page မှာတင်သွားမယ်ဆိုရင် role on spam copyright 100% looking ပါတယ်ခင်ဗျာနော်နောက်တစ်ခုကျတော့ဒီ addresser policy ဆိုတော့ဒီ page မှာ boost လုပ်လို့မရတဲ့အပိုင်းပြလို့ရှိရင်ဒီ page မှာရှိတဲ့ admin account တွေက add registered ဖြစ်နေတယ် add disable ဖြစ်နေ add permanently registered ဖြစ်နေဆိုရင်ဒီ page မှာဆက်ဆက်ပြီးမှဒီ page not recommendation ဖြစ်တဲ့ကြောင့်အထူးပြုဆက်လို့တယ်တကယ်လို့ဒီ page မှာရှိတဲ့ admin တွေကဒီ add registered ဖြစ်နေ add ကိုပြုပြင်ဖို့အချိန်မရဘူးဆိုရင်ဒီ page က remove လုပ်ပြီးအခြား admin နဲ့ possible တင်သွားမယ်ဆိုရင်တော့ဒီ issue က looking ပါတယ်အခုကျွန်တော်ပြပြတဲ့အပေါ်ဆိုအားလုံးနားလည်သဘောပေါက်မှဖြည့်ရှင်းသွားမယ်အားလုံးလိုက်နာပြီးတောင်းမယ်ဆိုရင်ဒီဥစ္စာလာကြလုံးဝမရှိဘူးပေါ့နော် page not recommendation နဲ့ပြောက်သွားခင်မယ်ဒီချာလေးပြန် edit လုပ်ပြီးတောင်းမယ်ဆိုရင်ဒီဥစ္စာအားလုံးပြောက်သွားခင်မှာပေါ့နော်ဒီ page quality အနည်းငယ်ဖြစ်တဲ့ဥစ္စာ page is at risk ဖြစ်တဲ့ဥစ္စာတော့ဘယ်လိုဖြစ်ပြီးသွားရမလဲဆိုရင်နောက်တစ်ခုဗီဒီယိုမှာကျွန်တော်ပြပြပေးမယ်လောလောဆယ်ဒီ page ကျွန်တော် fix မလုပ်ရသေးတဲ့အတွက်ကြောင့်ပါပေါ့နော်ဒီ page မှာရှိတဲ့အမှား content နဲ့ပတ်သက်အားလုံးပြပြသွားမယ်ဒီ misleading content ဖြစ်တဲ့ဥစ္စာအားလုံးကိုပြန် fix လုပ်တော့ပြီးမှဒီ page ကိုပြန်မှာအားလုံးက real type ဖြစ်တော့ခဲ့ပြီဆိုမှအဲ့ဒါမှကျွန်တော် request ပြတင်ပြီးတော့ရမယ်အဲ့ဒီဥစ္စာပတ်သက်ပြီး part 2 video မှာကျွန်တော်ပြပြပေးမယ်ဒီနေ့ဒီ video မှာအားလုံးနားလည်သဘောပေါက် page မှာဘာလို့ဆေးအောင်မကောင်းတာလဲဘာလို့ reach ကြလဲဆိုပြီးအားလုံးကျွန်တော်ပြပြပေးတာဖြစ်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်